ကောင်းတဲ့ channel ကိုကျော်လိုက်ပါရအခုကျွန်တော်ပြမှာတော့ subscribe လုပ်မီလေးပြသွားမှာဖြစ်ပါတယ်အခုဒါ subscribe ကိုနှိပ်ပါပြီးတော့ခံလောင်းလေးကိုနှိပ်ပါပြီးတော့ notification လေးကို all ကိုနှိပ်ပါခင်ဗျာကျွန်တော် music channel ရောပါပဲအဲ့လိုပဲလို့ထားပါဒါတော့ကျွန်တော်ရဲ့ channel ပါအမကျွန်တော် video tip 90 on the subscribe ပြင်နာကောင်းတော့ထောင်းမိပါနေနော်အားလုံးကိုကျေးဇူးတင်ပါတယ် bye bye